ยามาเราไม่ต้องเงยจีเนี่ยขอละลุงให้ยี่ไปลุงให้ดีรู้เลยแต่ที่เป็นมาอุตส่าห์บีลุงนะอันนั้นลุงมีกว่าเนาะไปลุงเป็นมาชุดเอาเล่นนะพักกูด้วยลองชาบีลุงมีกว่าเช่นนี้สุราลุงมีไอ้เขตตรงนั้นสุราใช่สุริตเช่นนี้สยามกูเล่นเนี่ยดูดูว่าพี่เป็นสีทองไหมก็สยามอันนี้นั่นเมลีบอกมันล้วนมุ่งจะนั่นเมลีเนี่ยตัวเช่นนี้สูจันนี่ชิชิบีบาสุริตัดตีลาปีลาเมียวกาสีบาลูตองจีเอ็กอุ้มไม้อุ้มไม้อ่านเนี่ยมังยี่มังยี่ข้าวตันลีรีรอมังเจ้ามาบอกมันล้วนปูมันล้วนอะไรมาแต่แกบอกมูยี่บอกมันล้วนปูไม่ลีสูบุชิบาร์เอ็กุตีนีบาร์บีรอสตรีนส์ตีอยู่มาเป็นกุมยูจวนในที่แคบีบาร์เลยအခုလက်ရှိကတော့တေးဆရာလေးခွန်ခွန်နဲ့တူတူမိုင်လေးပေါ့နော်။ဘာကြောင့်များလဲဆိုရတဲ့ချင်းလေးတစ်ပုတ်ဆူထားပါတယ်။နောက်ပြီးတော့မိုင်လေးချစ်တော်လူနဲ့ဝေးဆိုဖြတ်တာလေးရေးပေးတာပေါ့နော်။အဲ့ဒါလေးတစ်ပုတ်လေးထွက်ဖို့ရှိပါတယ်။နောက်ပြီးတော့မိုင်လေးကအခုလောလောဆယ်ကတော့ဟိုတချင်းလေးတွေနဲ့ပေါ့နော်။မမေးရဲ့မလွမ်းပို့ဆိုတဲ့အချင်းလေးလေးမူရင်းပေါ့နော်။အခုမှမူရင်းမမအရင်တော့ဆိုတဲ့လေးကိုကြီးရဲ့မလွမ်းပို့လွမ်းပို့လွမ်းပို့အဲ့ရဲ့ခေါင်းစဉ်အားကြောင့်တငယ်ချင်းတွေပြောကုန်ပြီ။တငယ်ချင်းတွေပြောကုန်ပြီ။နောက်ပြီးတော့ဟိုမလွမ်းပို့ဆိုအဲ့ဒါအကြောင်းမောင်ရှိရင်မငိုပါဘူး။အခုကတကယ်ကိုမလွမ်းပို့မူရင်းကလာမှာအခုမှအခုမှဆိုတာအဲ့ရာဇဝင်လေးလည်းပြောပြမယ်ပေါ့နော်ပရိသတ်တွေလည်းတည်သွားမမေကကိုရန်နှုံကပေါ့နော်မလွမ်းပို့ဆိုတဲ့နာမည်လေးနဲ့ကြပြာရေးတယ်မမေကအဲ့နာမည်လေးကိုအရန်ကိုသူကြိုက်တာသူကဘယ်လိုလုပ်လဲဆိုလို့ရှိရင်အချွာမနေတော့ဆိုမမေကတစ်ပင်မဟုတ်တက်ပြီးတော့အချင်းဆိုတာအလွမ်းနေကြီးပဲဆိုတော့သူ့ကိုသူ့တငယ်ချင်းတွေကဟဲ့နေကလွမ်းကြီးပဲလွမ်းနေပေါ့လွမ်းနေပို့နေပေါ့အဲ့ဒါသူ့နာမည်လေးကပြီးတော့ပေါ့နော်မလွမ်းပို့ဆိုပြီးဖြစ်သွားတာဖြစ်သွားတဲ့ခါလေးနဲ့သူရဲ့အဲ့အလားလေးရာဇဝင်ပေါ့နော်ဒီမလွမ်းပို့ဆိုတဲ့ဟာလေးကသူ့ကိုရွာမာတော့ကမမေကြီးကိုပေါ့ရွာမာတော့မမေတငယ်ချင်းနဲ့ခေါ်တာလွမ်းကြီးပဲလွမ်းနေလို့တဲ့သူတစ်ပင်မဟုတ်တက်ပြီးလွမ်းတာအဲ့လိုလိုမျိုးပေါ့နော်ဘယ်လိုပြောလဲခြေတော်လေးနှစ်ဖက်ကိုတွဲလောင်းချပြီးအဲ့လိုမျိုးပေါ့တချင်းနေဆိုတာအဲ့လိုမျိုးအဲ့ခေတော်ကဆိုလို့ရှိရင်အစွေးတချင်းလေးအဲ့ဆိုတော့မလွမ်းဘူးဆိုပြီးခေါ်ရင်းနဲ့နောက်တစ်ချိန်ကျလို့ရှိရင်သူကမမေကငငယ်လေးတွေကိုစူကရည်တီတွေပြိုင်နေရန်ကုန်မှာတက်ပြိုင်နေစုတွေရတယ်မမေကငငယ်လေးတွေကအရန်ကိုပေါ့နော်ဝါသနာကြီးခဲ့အဲ့ကြီးခဲ့တော့ကျပရိသတ်ဒီလည်းတည်သွားပါတော့เนาะမမေအကြောင်းလေးပြောပြအဲ့ဒါနဲ့ဘလို့ဖြစ်သေးလဲဆိုတော့မိုင်လေးမမေကနေပြီးတော့ဟိုဒီ16နှစ်နဲ့ရန်ကုန်ကိုတက်လာပါတော့เนาะဖဖွားဆုံးသွားဖဖွားဆုံးเนาะဖဖွားနဲ့ပေါ့เนาะအဲဟိုဘလို့ပြောရမလဲဟိုဖဖွားကဒီပသိမ်မှာចောင်းထားပေးထားရဲ့ထားပြီးတော့အဲ့ပသိမ်ကိုအចောင်းသွားတက်တယ်အဲ့ဟိုတက်နေတဲ့အချိန်မှာဖဖွားကဆုံးသွားတော့ရန်ကုန်မှာပေါ့เนาะမေကနေပြီးတော့ကဲအလုပ်စူးစမ်းမယ်ရန်ကုန်မှာပဲပေါ့เนาะတချင်းဆိုမယ်ဟိုအမှုပညာကိုလုပ်ဖို့ဆိုပြီးတော့ရန်ကုန်သူတဦးတည်းတက်လာအဲ့ဖေဖေနဲ့စားတွေ့တာပေါ့နော်ဖေဖေကလိုက်တာဖေဖေကလိုက်တယ်မမေကထွက်ပြေးရယ်ဖူးစာကဘလို့ပါလဲဆိုတော့မမေနဲ့ဖေဖေနဲ့ကားပေါ်မှာဖေကြီးကဟာတောင်မလေးချစ်ပါပေါ့နော်ချစ်စရာလေးပေါ့စပေးကောက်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 အသားညွညွလေးအရဲ့မြင့်မြင့်လေးပေါ့အဲ့နဲ့လိုက်တာမမေကထွက်ပြေးတယ်အဲ့တော့မမေကလုံသားကောက်လိုက်တယ်လေအဲတက်တယ်ဆိုတော့ကိုနီယာကနေပြီးတော့ဟိုကားကိန်းနားမှာဆောင်ရင်ကိုဘက်ကနေထွက်ပြေးတယ်မေကြီးကအမေကိုနားမှာဆောင်ရင်ကိုရှိကနေထွက်ပြေးရအဖေကြီးကိုပေါ့နော်ဒါမဲ့လေပူစာပါသွားကြတာပါပဲအပူစာပါသွားတော့အဲ့နဲ့အဖေကြီးကိုပြောတယ်ပေါ့ကိုမောင်ကြီးငါပေါ့နော်ငါအမှုပညာပေါ့နော်ဝါသနာပါဆိုတော့ဖေဖေကြီးကအရင်အလိုလိုက်တယ်လို့ချအဲ့နဲ့မမေစန်းနီယာတွေတင်တယ်အဘတော့စီမှာစန်းနီယာတွေသွားတင်တယ်နောက်ပြီးတော့ပေါ့နော်အဲ့နဲ့ဖြစ်ချင်တော့မမေကလေအရန်ကန်ကောင်းဆရာကိုလေးလွင်ဆိုတာသူ့ရဲ့တေးရေးဆရာသူဆရာကောင်းတမကောင်းနဲ့တွေ့ရအဲ့နဲ့တွေ့ရချိန်မှာတစီရီထုတ်တယ်စီရီကိုအဲဆရာတဲ့သူငငယ်လေးတွေကသူ့နာမည်ရှိတယ်တဲ့သူ့နာမည်ပေါ့နော်နောက်တစ်မျိုးပေါ့အဲ့တော့ကြာတော့မမြတ်ဓညဝတီရွှေကြည်အဲ့နဲ့ဓညဝတီရွှေကြည်ကဟိုမှာပေါ့တပြားတွေပါတွေရရတယ်ရပြီးလို့ရှင်သူကမိုင်းဆိုတဲ့နာမည်နဲ့ပေါ့နော်ဆရာကိုလေးနဲ့အတူတူဟိုအဖြစ်ပြီးစီရီထုတ်မယ်ပေါ့ဆရာအဲ့ဒီနာမည်လေးပေါ့မလွမ်းမှုဆိုတဲ့နာမည်လေးနဲ့တချင်းလေးဆိုကြနေရှိရေးပေးပါဆိုပြီးသူကတီလာပီလာမြောက်ကစီးပါလို့တောင်ကြီးရဲ့ကအုံမကြီးအုံမကြီးအနဲ့မောင်ကြီးမောင်ကြီးခေါတန်လေးပြီးတော့မောင်เจ้าမှာပေါ့မလွမ်းဘူးမလွမ်းအဲ့ဒါမှတကယ်ကိုမူရင်းပေါ့မလွမ်းဘူးအဲ့ဒါကိုနေ့တုန်းကပဲသေးဆရာကိုလေးနဲ့ဘဘကိုလေးနဲ့ပွဲမှာဟိုဟိုဘောက် tribute လောက်တာလေဒီတေးဆရာလေးပဲဆိုတဲ့ခါတည်းမှာအဲ့မှာပြန်ပြီးတော့ကိုကနေပြီးတော့မမေရဲ့တချင်းလေးကိုပြန်ဆွဲအချိန်မှာအစင်ပေါ်မှာစကားတော်မှာတက်ပြောလိုက်သေးရဲ့အဲ့နဲ့ပေါ့နော်ဘဘကိုပြောတယ်ပေါ့ဆရာသူပေါ့အဲ့နာမည်လေးနဲ့ချင်းလေးရေးခြင်းလဲဆိုအဲ့ဒါလေးနဲ့စထွက်ခဲ့တာအဲ့ဒါမှမူရင်းပေါ့နော်ဒီမလွမ်းပူပေါ့ကိုကြီးရဲ့အဲ့ဒါလေးကိုမိုင်လေးစုပ်ဖို့ရှိပါတယ်အခုတီးနေပါပြီလို့ string studio မှာပဲကိုမျိုးကြွားနေပြီးထည့်ပေးပါတယ်အဲဒီပေါ့နော်ဟိုတပဖကိုလေးလွင်ရဲ့ရေးပေးထားရဲ့ပေါ့နော်ဒီမူရင်းပေါ့နော်မလွမ်းပူကိုထွက်လာတဲ့ခါလဲအားပေးကြပါဦးလို့ပြောချင်ပါတယ်ရှင်